ရှင်းပြမယ်သင်ခန်းစာကိုမှာပဲ PowerPoint ကိုအဆုံးသတ်ပါတော့မယ် PowerPoint သင်ခန်းစာတွေကိုတစ်ကနေပြီးရှေ့ထိဦးစင် Facebook ကောင်မှာလေ့လာလို့ရပါတယ်ဒီအပေါ်မှာအကေ PowerPoint ကိုရှာမတွေ့ဘူးဆိုလို့ရှိရင် Window key နဲ့ R key ကိုတွန်းနေလိုက်ပါမယ် Run ပေါက်ထဲမှာ POWERPNT လို့ရိုက်ပြီး OK ကိုနှိပ်လိုက်ပါမယ်ဒါဆိုရင် PowerPoint ကိုလွယ်လွယ်ကူကူဖွင့်လို့ရပါပြီ PowerPoint တစ်ခုဖွင့်လိုက်မနော်ဒီထဲမှာကိုရိုက်ချင်တဲ့စာရိုက်ပါမယ်အောက်ကမှလည်းကိုစာပါနော်ဒီစာလေးလည်းအကြီးသေးကိုကြည့်ချင်တာကြည့်ပါနော်အကဲစာကိုအနီထည့်ခြင်းဒီမှာ color ထည့်လိုက်ပါနော်ဒါဆိုရင်ကျွန်တော်ဒီ slide လေးတစ်ခုပြီးသွားပြီပေါ့နော်နောက် slide တစ်ခေါ်ပါမယ် slide တစ်ခေါ်ပေါ်တော့ဒီမှာဆိုရင် new slide ရှိပါတယ် new slide ကိုတစ်ချက်နေလိုက်မယ်ဒီဘက်ကအားလေးတစ်ခုယူလိုက်မနော်ဒီအောက်မှာဆိုလို့ရှိရင်အကွက်ကလေး6ကွက်တွေ့ရပါလိမ့်မယ်ဒီမှာဆိုရင် table ပေါ့နော်အဲ့ဒီ table ကိုတစ်ချက်နေရင်ခုလိုမျိုးဇာတ်ကွက်ကလေးထွက်လာမှာနော်အဲ့ဒီအပေါ်မှာဆိုရင် column အရေးအတွက်ပေါ့နော် column အရေးအတွက်ကိုဘယ်နှခုထားခြင်းလဲ5ခုထားခြင်း5ခုပေါ့နော်အောက်မှာဆိုလို့ရှိရင်ဒါ row အရေးအတွက်ပေါ့ကိုလိုချင်တော့ column အရေးအတွက်နဲ့ row အရေးအတွက်ကိုရိုက်ပြီးလို့ရှိရင် okay ကိုနှိပ်လိုက်လို့ရှိရင်ဒါဇာတ်ကွက်ကလေးတစ်ကွက်ရလာမှာပေါ့နော်အကယ်ဒီကမခေါ်ခြင်းဘူးဆိုလို့ရှိရင်အပေါ်မှာ insert ရှိတယ် table နဲ့ဒီက table နဲ့အတူတူပါပဲဒီမှာဆိုရင် insert chart အပေါ်မှာလည်းရှိရနော်ဒီမှာ smart r ကိုလိုချင်နေတာတော့မနော်ဒီမှာ picture အပေါ်ကနေနေတာနဲ့ဒီအောက်ကနေနေတာအတူတူပဲနော်ဒီအောက်တစ်ချက်ကလေး click လိုက်မယ် click လိုက်ပြီးတော့ဒီမှာဥစဉ်တင်ထားတဲ့ file တွေကနေလဲပြီးတော့ဒီမှာနှင်းစီပန်းလေးကိုယူလိုက်မယ်ယူလိုက်ပြီးတော့ okay နေလိုက်မယ်ဒါဆိုရင် picture ပုံလေးပေါ်လာပါတော့ဒီအပေါ်ဟာကိုမလိုချင်တော့ဆိုရင် edit ဖြစ်နေချိန်မှာ delete key နေလိုက်ပေါ့ slide တစ် comment new slide အပေါ်စာမလိုချင်တော့အပေါ်စာကိုဖြတ်မယ်အောက်ကနေပေါ့ဆိုဒီရောနှင်းစီပန်းစပယ်ပန်းလေးကိုခေါ်လိုက်မှာပေါ့လားနောက် new slide ကနေပေါ့ကျွန်တော်တို့ဒီမှာ slide တစ်ထပ်ခေါ်မယ် picture တွေကနေလည်းပြီးတော့စင်ရုပ်ကလေးကို insert လုပ်လိုက်မယ်ဒီအပေါ်ဟာကိုမလိုချင်တဲ့အတွက် delete key နဲ့ဖြတ်လိုက်မယ် new slide ကနေ slide တစ်ထပ်ခေါ်မယ် picture တွေကနေလည်းပြီးတော့ရှားရုပ်ကလေးကို insert လုပ်လိုက်မယ်အပေါ်ဟာကိုမလိုချင်တဲ့အတွက်ဖြတ်လိုက်မယ်ကိုမှရှိတဲ့ကြိုက်တဲ့ပုံတွေလုပ်ပေါ့နော်ဒါဥစဉ်နမူနာလုပ်ပြရတာပါဟုတ်ဒီမှာဆိုရင်ဒါနှင်းစီပန်းပေါ့နော်ဒီနှင်းစီပန်းလေးကိုဟောပြောပွဲကြလို့ရှင်နှုတ်ကလေးတွေပေါ့နော်ဘာအကြောင်းပြီးရင်ဘာအကြောင်းပြောမယ်ဘာအကြောင်းမအဲ့လိုမျိုးနှုတ်ကလေးတွေမှတ်ချင်လို့ရှင်ဒီအောက်မှာ note ဆိုတာရှိပါတယ်အဲ့ note ထဲကိုတစ်ချက် clip လောက်ဝင်လိုက်ပါမယ်ခုလို note ရေးဖို့တော့ကို clip ပေါ်လာနော်အဲ့မှာဆိုရင်ပန်းရဲ့အမီပေါ့နော်နောက်ကအရာနောက်ပြီးတော့နေရာစသဖြင့်ပေါ့နော်ကိုရေးချင်တဲ့ note ကလေးတွေရေးမယ် note ကိုတစ်ချက်ပြန်နှိပ်လိုက်နော်လောလောဆယ်ဒီမှာတော့မြင်ရမှာပေါ့ဘူး keyboard နဲ့ F5 ကိုနှိပ်လိုက်နောက်တစ်ခုပြောင်းမယ်ဒီမှာဥစဉ်တော့ note မှတ်ထားတယ်ရှိတယ်နော်ဒါပေမဲ့ကိုယ်တိုင်ကမမြင်နေရအောင်မမြင်ရတော့တစ်ချက် click လို့ရှိရင်ဒီအပေါ်မှာဆိုရင် show presenter view ဆိုတာရှိတယ်အဲ show presenter view တွေကိုတစ်ချက် click လို့ဝင်လိုက်ပါမယ်ခုလိုမျိုးတွေ့ရနော်ဒီအကွက်ကြီးက projector မှာပေါ်မဲ့အကွက်ကြီးပေါ့နော်ကိုယ့်ရဲ့ကွန်ပျူတာမှာတော့ကိုယ်တိုင်ပေါ်နေမှာဖြစ်ပါတယ်ဘာဒီအားသာလဲဆိုရင်ဒီမှာလောလောဆယ်နိုင်ကြည့်လို့ရတယ်ပေါ့နော်အချိန်ကြည့်လို့ရတယ်ဒီမှာကိုမှတ်ထားတဲ့နှုတ်ကလေးတွေကိုဒီမှာမြင်ရတယ်ပေါ့နော်ဒါကနောက်ဒီ slide show ပြင်ရင်နောက်အသစ်လာမယ့် slide show ကိုဒီမှာကြိုတင်ပြီးမြင်နေရပါတယ်ဒီမှာဆိုလို့ရှိရင် slide show ကအကုန်လုံးပေါင်း5ခုရှိတယ်တဲ့လက်ရှိရောက်နေတဲ့ slide show မျိုးက2ခုမြောက် slide show ပါတယ်ဒါတွေကိုအကုန်ကြည့်လို့ရတယ်ပေါ့နော်နောက်တစ်ခုပြောင်းမယ်ကိုလို presenter view ကနေပဲကြည့်မှဆိုလို့ရှိရင်ကိုကအများကြီးကြိုတင်ပြင်ဆင်လို့ရပါတယ်ခုတစ်ခါဒီကိုယ့် PowerPoint ကိုအခြားလူကိုပေးလိုက်မယ်ဆိုလို့ရှိရင်အကွေသူကတုံမှားတော့ဒါပုံလေးဖြတ်မိတာလို့ဘာလို့ပေါ့နော်အဲ့ဒီမလုံးမိအောင်ဆိုလို့ရှိရင်တော့ဒီ file ထဲဝင်မယ် file ထဲကနေလဲပြီးတော့ export ဝင်ပေါ့နော် export ကနေလဲပြီးတော့ဒီ chain file ထဲဝင်မယ် chain file ထဲကနေဒီမှာဆိုရင် PowerPoint show ဆိုလို့တွေ့ရတယ်အဲ့ဒီ PowerPoint show ကိုတစ်ချက်လိုက်ပါမယ် click ပေါ်မှာ sit အကိုနှိပ်လိုက်ပေါ့နော်ဒါဆိုရင် PowerPoint show ဆိုဒီမှာပေါ်နေမှာပါအကဲဒီတိုင်း sit လိုက်လို့ရှိရင် तू ကဖွင့်ကြည့်လို့တော့ရတယ်ဒါပေမဲ့တုံတောင်ပြင်လို့စင်တော့မရတော့ပါဘူးအကဲပြင်နေဆိုရင်တော့ PowerPoint software ကိုဖွင့်ပြီးတော့ပြင်လို့ရှိရင်တော့ရတာပေါ့နော်တုံတောင်အမှတ်တမဲ့မှားဖြစ်မိတာလို့ဘာလို့ဒါအန်တရာကင်းဝင်နိုင်တယ်ပေါ့နော်မလုပ်ချင်ဘူးဆိုရင်တော့ cancel ပေါ့
နောက်တစ်ခုက hand out ထုတ်တာ hand out ထုတ်ဖို့အတွက်ကဘယ်လိုနေရာမျိုးမှာလိုလဲဆိုရင်တစ်ခါတည်းမှာကွန်ပျူတာကိုကိုင်းပြီးဟောပြောဖို့အဆင်မပြေတဲ့နေရာတွေရှိတတ်ပါတယ်အဲ့ဒီနေရာမျိုးမှာ hand out ထုတ်ထားတဲ့စာရွက်ကလေးကိုကိုင်းသုံးမယ်ဆိုရင်ပိုအဆင်ပြေတယ်ပေါ့နော် hand out ထုတ်ဖို့အတွက် file ကိုနှိပ်လိုက်ပါမယ် file နဲ့ export ကနေလည်းပြီးတော့ဒီမှာ create handout ဆိုတော့နှိပ်လိုက်မနော်ခုလိုမျိုးပေါ်လာတယ်ဒီတော့ create တစ်ချက်နှိပ်လိုက်မနော်ဒါဆိုရင်ဦးဇင်းတို့ okay ပေးလိုက်ပါမယ်သူကအောက်မှာဆိုရင်ဒီမှာ Microsoft Word နဲ့တည်တဲ့ထွက်လာပေါ့နော်ဒီမှာဓာတ်ပုံတွေထွက်လာမှာဖြစ်ပါတယ်အဲ့ဒီမှာဆိုလို့ရှိရင်ဦးဇင်းတို့ဒီမှာကိုယ်တိုင်မှတ်ချင်တာလေးမှတ်လို့ရတယ်ကိုယ်တိုင်မှတ်လဲပြီးတော့ဒါတည်တဲ့စာရွက်ကလေးထုတ်လိုက်မယ်ဆိုလို့ရှိရင်ဦးဇင်းတို့ဒီစာရွက်ကလေးကိုကိုင်းပြီးဟောပြောရင်ပို့ပြီးတော့အဆင်ပြေတယ်ပေါ့နော်ကွန်ပျူတာကိုကိုင်းစရာမလိုတော့ပါဘူးမလိုလို့ရှိရင်တော့ဒီမှာပိတ်လိုက်မယ်ပေါ့နော်တုံးစီလောက်လိုက်မယ်ခုတခါဒီ PowerPoint ကိုအကုန်လုံးပြီးစီးသွားတော့ print ထုတ်မှာပေါ့နော် print ထုတ်ဖို့အတွက်ဒီ file ထဲဝင်မယ် file ထဲရတယ်ဒီမှာ print ဆိုတာရှိတယ်နော် print နဲ့တစ်ချက်ဝင်လိုက်ပါမယ်ဝင်တဲ့အခါမှာဒီအပေါ်မှာ copy ဆိုတာတော့ဘယ်နှခုထုတ်မှာလဲပေါ့နော်တကယ်က3စုံထုတ်ခြင်း3လို့ရိုက်ထည့်လိုက်ပါမယ်အောက်တစ်ခုကတော့ printer အမျိုးအစားပေါ့နော်ဒါကိုဆက်မှာရှိတာပြင်တာပေါ့ဦးစင်းဆက်ကတော့ Epson M360 ပြင်တာရှိလို့လည်း Epson M360 ရွေးလိုက်ပါမယ်ဒီအောက်မှာတော့ဒီပုံမှာဆိုတော့ print all slide ပေါ့နော်ဒါ slide အားလုံးကိုထုတ်မယ်လို့ပြောတာပါဒီအောက်တစ်ခုက main နေတယ်နော်ပောက်သွားလိုက်မယ်ဒါလေးဦးစင်း select ပေးလိုက်မယ်ရှစ်ကိုနေမယ်တော့ဒီနှင်းစီပန်ရဲ့စပယ်ရဲ့စင်ရုပ်ကဦးစင်း select 3ခုပေးလိုက်တယ်ပေါ့နော်ဖိုင်ထဲကိုပြန်ဝင်မယ် print ထဲဝင်မယ်အော်မှာ print selection ဆိုတာပေါ့နော်အဲ့ print selection ဆိုတာခုလောလောဆယ် select မှတ်ထားတဲ့ဒီပေါ် slide တွေပဲထွက်မယ်ဆိုတဲ့အထိပဲပါဟုတ်လားသွားမယ်လောလောဆယ်ဒီမှာကာစာချတာပေါ့နော်ဒါဒီ slide ကိုကာစာချထားလို့ရှိရင်ဖိုင်ထဲဝင်မယ် print ထဲဝင်မယ် print ထဲရတယ်ပေါ့ဒီအပေါ်တစ်ချက်ကိုလိုက်မှာပေါ့နော်ဒီပုံမှာဆိုရင် print ကားတဲ့ slide ပေါ့နော်အဲ့ဒါလောလောဆယ်ကာစာချထားတဲ့ slide ပဲတစ်ခုတည်းပဲထွက်မှာပေါ့နော် print ကားတဲ့ slide အောက်တစ်ခုမှာလည်းကိုကလိုချင်တဲ့ slide တွေဒီမှာသတ်မှတ်ပြီးထုတ်လို့ရပါတယ်နောက်တစ်ခါဒီပုံနော် slide show တွေကနေပေါ့ custom slide မှာကိုရွေးချင်တာရွေးမှာပေါ့နော် new ကိုခေါ်လိုက်မယ် new တွေကနေပေါ့ဒီမှာဆိုရင်1001 2ဆိုလိုက်ပြီးတော့ဦးစင်းတခုအမီးပြလိုက်ပါမနော်ဒီ file ထဲမှာဦးစင်း3ခုထည့်မယ်1 2 3တဲ့ပဲအဲ့လိုလိုက်ပါမနော် okay နေလိုက်မယ်ဒါဆိုရင်ဦးစင်းတို့ custom show 10012ပေါ့နော် close ပေးလိုက်မယ် file ထဲဝင်မယ်ခုနကတော့ print ထဲကိုပြန်ဝင်မယ်ဒီတော့ပြန်ဝင်လိုက်ပါနော်ဒီအောက်မှာဆိုလို့ရှိရင်ကားတဲ့ show မှာခုနကဦးဇင်းတို့မှတ်ထားတဲ့10012ဆိုတာတွေ့ရပါလိမ့်မယ်ဒါကိုနှိပ်လိုက်လို့ရှိရင်ဦးဇင်းတို့ကပြီးသားမှတ်ထားတဲ့ slide တွေဒါထွက်လာမှာပေါ့နော်ခုနကအောက်ကပေါ့နော်အောက်ကဝင်မယ်အောက်မှာဒီမှာဆိုရင် full page slide ပေါ့ဒါဆိုမျက်နှာပြအပြည့်ထွက်မှာပါဒီတစ်ခုကတော့ note page ဆိုတာဒီမှာဝင်လိုက်လို့ရှိရင်အောက်မှာ note ရေးဖို့အတွက်ဒါတစ်ခွက်နည်းနည်းလေးညာချမ်းလဲပြီးတော့ဒါထွက်လာမှာပေါ့နော်offline ဆိုတာတော့ဒါစာတွေပဲတည်တယ်ဆိုတာပါဒီမှာဆို1 slide ဒါဆိုရင်စာရွက်တစ်ရွက်မှာ slide တစ်ခုပဲထွက်မှာလို့ပြောတာပါဒီမှာဆို2 slide စာရွက်တစ်ရွက်ထဲမှာ slide 2ခုပါမယ်ဒီမှာ3 slide ဆိုစာရွက်တစ်ရွက်ထဲမှာ slide 3ခုပါပေါ့နော်ကိုလိုချင်တော့ဒီမှာရွေးလို့ရပါတယ်ဒီ column မှာဦးဇင်းတို့ဘယ်လိုလဲဆိုဒီမှာ3စုံမှာဒီအပေါ်မှာဆိုလို့ရှိရင်သူက1 2 3ဆိုတော့1 2 3 1 2 3 1 2 3မှာ1 2 3နောက်တစ်ခုက1 2 3 1 2 3 3ကထွက်မှာပေါ့နော်အောက်တစ်ခုအကင်အမှန်ရှိရွေးထားလို့ရှိရင်1တေကြီး3ရွက်ထွက်မယ်ပြီးမှ2တေကြီး3ရွက်ထွက်မယ်ပြီးမှ3တေကြီး3ရွက်ထွက်မယ်အဲ့လိုမျိုးပြောတာပါသူကတို့တခါဦးဇင်းတို့အထောင်လဲပေါ့နော်ကိုကထောင်လို့ရှိရင်အပေါ်ဟာရေးပေါ့လဲချင်တော့အောက်ကဟာကိုယူလိုက်ပါဒီမှာကာလာပေါ့နော်အကယ်ကိုဒီကကာလာလေးနဲ့ထုတ်ချင်လို့ရှိရင်အပေါ်မှာကာလာကိုယူလိုက်ပါအကယ်ကိုကာလာနဲ့မထုတ်ချင်ဘူးပေါ့နော်gray ဆိုတာတော့အဖြူရဲ့အမဲရဲ့မီးကိုရအောင်3យ៉ាងထွက်တာပေါ့နော်အကယ်ကိုအဖြူမဲပဲထုတ်ချင်လို့ရှိရင်အောက်မှာ black and white ဆိုတာရှိတယ်ပေါ့နော်အဖြူမဲတည်တံထုတ်ပေါ့နော်ဒါဆိုလို့ရှိရင်ဒါ print နဲ့ထုတ်တတ်သွားပြီလို့ယူဆပါတယ်ခုဦးစင်းရှင်းပြတာတွေအားလုံးလိုက်လုပ်တက်ပြီးဆိုရင်တော့ပေါ်ပိုင်ကိုအခြေခံကနေစပြီးစနစ်တကျတက်မြောက်သွားပြီလို့သတ်မှတ်လို့ရပါတယ်။ဤပညာကိုပိုင်နိုင်စွာအသုံးချနိုင်သူများဖြစ်ပြီးအရာရာအဆင်ပြေကြပါစေ။